မင်္ဂလာပါရှင်ကချင်ပြည်နယ်ပြည်သူပါတီ KSPP ကအတက်ဖွဲ့စည်းတဲ့ရွေးကောက်ပွဲကော်မရှင်နဲ့တွားရောက်တွေ့ဆုံပြီးနောက်မှာပူးပေါင်းထားတဲ့ပါတီတစ်ခုဖြစ်တဲ့ကချင်ဒီမိုကရက်တစ်ပါတီ KDP ကထွက်ခွာသွားပါတယ်။ဖမ်းဆီးထားတဲ့ကချင်ပြည်နယ်ဝန်ကြီးချုပ်နဲ့အခြားဝန်ကြီးတွေကိုမြစ်ကြီးနားအကျဉ်းထံကိုပို့လိုက်ပြီးလို့သိရပါတယ်။နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကချမှတ်လာ
အနာရှင်စနစ်ကိုတောင်းလန်နေတဲ့ပီတူလူထုနဲ့တသားတဲ့ရက်တီဖို့အတွက်ကချင်ဒီမိုကရက်တစ်ပါတီ KDB ကကချင်ပြည်နယ်ပီတူပါတီ KSPP ကနေထွက်ခွာသွားပြီလို့ပါတီခေါင်းဆောင်ကပြောပါတယ်တည်တည်သိန်းကိုစောပွဲကတင်ဆက်ပေးထားပါတယ်မြန်မာစစ်ကောင်စီကဖွဲ့စည်းလိုက်တဲ့ရွေးကောက်ပွဲကော်မရှင်နဲ့ KSPP ပါတီကတွားရောက်တွေ့ဆုံပြီးနောက်ပိုင်းမတ်လ9ရက်နေ့မှာKDP ပါတီကောင်ဆောင်ဦးကုန်ကောင်အောင်ခန့်ကလက်မှတ်ထိုးပြီးတော့KSPP ပါတီကနေနှုတ်ထွက်ကြောင်းထုတ်ပြန်လိုက်တာဖြစ်ပါတယ်။ယူအီစီအတင်းနဲ့တွေ့ဆုံပွဲကိုတက်ရောက်ခဲ့တဲ့အတွက် KSPP ပါတီပြန်နေထွန်းကားရေးအတွက်ကျွန်တော်လှုပ်ဆောင်သွားမယ်တတိယချက်ကတော့တိုင်းရင်းသားပြည်သူတွေကိုပိုင်ပြတ်ထန်းခွင့်ရှိတဲ့ဖက်ဒရယ်တည်ထောင်စုကြီးစောက်ဖို့အဓိကအရာကိုကျွန်တော်လှုပ်ဆောင်သွားဖို့ဖြစ်ပါတယ်သူတယောက်တည်းနှုတ်ထွက်ခြင်းမျိုးမဟုတ်ပဲ KSPP ပါတီတီထောင်စင်ကတွားရောက်ပေါင်းစည်းခဲ့ကြတဲ့ကချင်ဒီမိုကရက်တစ်ပါတီ KDP ပါတီတစ်ခုလုံးနေနဲ့နှုတ်ထွက်လိုက်ခြင်းဖြစ်တယ်လို့ဆက်ပြောပါတယ်ကျွန်တော်KDP အနေနဲ့ KSPP မှာလှုပ်ဆောင်ပြန်စံတာမရှိလို့ပါတခြားပါကြောင့်ဟိုဟာကြောင့်မို့ကျွန်တော်စီမှာပါပါရှိပါဘူးပါတီတစ်ခုလုံးကျွန်တော် KSPP ပါတီကနေနှုတ်ထွက်ပြီးနောက်KDP ပါတီဖြစ်တည်တဲ့ရည်ချင်းမရက်တီချင်းအဓိကမဟုတ်ပဲပြည်သူလူထုနဲ့အတူတကွာလက်တွဲပြီးအာဏာရှင်စနစ်ကိုတွန်းလှန်သွားမှာဖြစ်တဲ့အပြင်2018ခုကျင်းပခဲ့ဥတီဖြစ်သိမ်းရေးအပြင်တိုင်းသာအားလုံးလိုချင်ကြတဲ့ကိုပိုင်ပြန့်တန်ခွင့်ကိုကျမကိုဖန်တီးခွင့်ရရှိရေးတို့အတွက်ဆက်လက်လှုပ်ဆောင်သွားမယ်လို့ဆက်ပြောပါတယ်။အာဏာရှင်စနစ်ပေါ်တော့ဒါမျို
ဟိုကျွန်တော်တက်မခံနိုင်ပါဘူးနောက်တစ်ချက်ကတော့ကျွန်တော်စီမှာအဲဒီမိုကရေစီစိတ်တုံးနေပါတယ်ဒါကြောင့်ဒီမိုကရေစီပြန်နေထွန်းကားရေးအတွက်ကျွန်တော်လှုပ်ဆောင်သွားမယ်တတိယချက်ကတော့တိုင်းရင်းသားပြည်သူတွေကိုယ်ပိုင်ပြတ်ထန်းခွင့်ကြည့်တဲ့ဖက်ဒရယ်ပြည်ထောင်စုကြီးတည်ဆောက်ဖို့အဓိကအဲ့ဒီဟာကိုကျွန်တော်လှုပ်ဆောင်သွားဖို့ဖြစ်ပါတယ်ပြီးခဲ့တဲ့ 2018ပြည်နယ်လွတ်တော်အခမ်းအနားတွင်အခြားဝန်ကြီးလေးဦးမြန်မာစစ်တပ်ကအာဏာသိမ်းပြီးတလအကြာမှာမြစ်ကြီးနားအကျဉ်းထောင်ကိုပို့လိုက်ပြီးလို့ပြည်နယ်အနေနဲ့ဒီပါတီတာဝန်ရှိသူတွေကအတည်ပြုပါတယ် မဆလာဆန်ထဲမှာပဲပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ကချင်ပြည်နယ်လွတ်တော်ဥက္ကဋ္ဌဦးထွန်းတင်စီပင်တရားရေးဝန်ကြီးဦးနော်လီအလုတ္တမလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနဝန်ကြီးဦးစော်ဝင်းလူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လဲနေရချထားရေးဝန်ကြီးဌာနဝန်ကြီးဦးနေဝင်းတို့လေးဦးနဲ့အတူရွှေကူမြို့နယ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးစာနေမင်းတို့ကိုအက
မိသားစုဝင်တွေကိုတစုံတရာအကြောင်းကြားချက်မရှိဘဲအကျဉ်းထောင်ကိုပို့လိုက်တာဖြစ်ပြီးအကျဉ်းထောင်ကိုပို့ခံထားရတဲ့ဝန်ကြီးချုပ်နဲ့ဝန်ကြီးတွေကိုတဘာဝပေးအန်ဒီဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်နှစ်ငါးနဲ့တရားစွဲဆိုထားတာဖြစ်တယ်လို့လည်းတည်င်းတွေမှာထွက်ပေါ်နေပါတယ် ချင်းလူမျိုးတွေအများပြားနေထိုင်တဲ့စကိုင်းတိုင်းဒေသကြီးကလေးမျိုးဇနပြဝဲမှာဇနပြတူတွေနဲ့ရဲတပ်ဖွဲ့တွေမဆလ၂ရက်နေ့ကထိုက်တိုက်တွေ့ဆုံပြီးနောက်အင်အားတုံးဖြိုခွင်းခံရတာကြောင့်အနေဆုံးလူ၂၀ခန့်ဒဏ်ရာရရှိပြီးအဲ့ဒီထဲကလူလေးဦးကတော့ပြင်းပြင်းထန်ထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။အဲ့ဒီဒဏ်ရာပြင်းထန်တဲ့လူနာတွေထဲကနှစ်ဦးကတော့ရင်ပန်းနဲ့ဝိုင်းပိုင်မှ
ပြည်သူ့ရဲ့အဖွဲ့ဝင်များကလုံငယ်တွေကိုရဲတပ်ဖက်ကမျက်ရည်ယူပုံပစ်ခဲ့တဲ့အပြင်လုံငယ်29ဦးကိုမဆလနေရနေ့မှာပြန်လွတ်ပေးခဲ့ပေမဲ့ကျန်လေးဦးကိုတော့ဆက်လက်ထိန်းသိမ်းထားတယ်လို့သိရပါတယ်။ ဒါပြင်ဖေဖော်ဝါရီလ29ရက်နေ့ကဖလန်းမြို့မှာဆန္ဒပြနေကြတဲ့လူငယ်တွေကိုလည်းရဲတပ်ဖွဲ့ကမျက်ရည်ယူပုံနဲ့ပစ်ခဲ့တဲ့အပြင်လူငယ်3ဦးကိုဖမ်းဆီးပြီးပုံမှန် 3ခွာလာတည်ရနေမှာတမတော်ကအာနာသိမ့်လိုက်တာကြောင့်တမိုင်ကန်လုံးမှာရှိတဲ့လူထုတွေကအာနာရှင်စနစ်စန့်ကျင်ရေးလုပ်ပြီးဆန္ဒပြနေကြပါတယ်။နေရအတိတိမှာနိုင်ငံဝန်ထမ်းတွေကလည်းပူးပေါင်းပါဝင်လာကြရမှာကြားပီနယ်မှာတော့ရဲတပ်ဖွဲ့ဝင်အများပြားပါဝင်လာခဲ့တာပါ။လက်ရှိမှာတော့ပူးပေါင်းပါဝင်လာတဲ့ရဲတပ်ဖွဲ့ဝင်တွေကိုလုံခြုံစွာထားရှိထားတယ်လို့စစ်အာဏာရှင်စန့်ကျင်ရေးလူထုလှုပ်ရှားမ
ကပြပူထားတာဖြစ်ပါတယ်ကရင်ပြည်နယ်ကော့ဂရက်မြို့နယ်မှာ KNU တပ်ဖွဲ့ဝင်တွေနဲ့မြန်မာစစ်တပ်တို့ဖေဖော်ဝါရီလကုန်ပိုင်းမှာပြစ်ခတ်မှုဖြစ်ပွားခဲ့လို့စစ်တပ်ဘက်ကပုံမှုအဆင့်အပါဝင်ကြာရှုံထိခိုက်ဒဏ်ရာရရှိမှုတွေရှိခဲ့ပါတယ်။ကရင်မြို့သားစင်ယုံ KNU လက်အောက်ခံကရင်အမျိုးသားလူမျိုးရေးတပ်မတော်တမဟာ6တပ်ဖွဲ့ဝင်တွေနဲ့မြန်မာစစ်တပ်တို့အကြားပြစ်ခတ်မှုဖြစ်ပွားခဲ့ပြီးစစ်တပ်ဘက်က3ယောက်ကြာရှုံပြီး4ယောက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုပြန်ကြားရေးဌာနရဲ့တူးလေသတင်းစင်လူမှုကွန်ရက်စာမျက်နှာမှာသတင်းထုတ်ပြန်ခဲ့ပါတယ်မြန်မာစစ်တပ်ကကမ်းတမ်းနယ်မြေထဲတမိုင်ကျော်ကျူးကျော်လာတဲ့အတွက်ကော့ဂရိတ်ကျိုင်းတုံတွားတဲ့လက်မကြီးပေါ်ကရွာသစ်ကြီးရွာဘုံတော်ကြီးတင်ပညာရေးကျောင်းရှိမှာပြစ်ခတ်မှုဖြစ်ပွားခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုလိုပြစ်ခတ်မှုဖြစ်ပွားခဲ့ပြီးတဲ့နောက်မှာစစ်တပ်ဘက်ကအဲ့ဒီဒေတာမှာတပ်အင်အားတိုးချက်ထားတယ်လို့ဒေတာခန့်ရဲ့ပြောဆိုချက်တွေအရသိရပါတယ်ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကချမှတ်လာတဲ့အုပ်ချုပ်ရေးဆိုင်ရာရန်တရားတွေကိုလုံးဝလက်ခံမှာမဟုတ်ကြောင်းကရင်အမျိုးသားစီယုံ KNU ထိန်းချုပ်တဲ့ခရိုင်တွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုအမေရတင်ဆက်ပေးထားပါတယ်ကရင်မျိုးသားအစည်းအရုံး KNU တပ်မဟာ1တောင်ငူခရိုင်တပ်မဟာ5ဖပွန်မူတရော်ခရိုင်နဲ့တပ်မဟာ6ဒူပလာယာခရိုင်ကတာဝန်ရှိသူတွေကထုတ်ပြန်ပြောဆိုလိုက်ခြင်းဖြစ်ပါတယ်အခုနံပါတ်1အနေနဲ့ဒီအာနာဖိစ်ကောင်စီကြတော့ဒါနိုင်ငံတကာလက်ကန့်ကွက်တယ်ကျွန်တော်တို့တိုင်းပြည်ပြည်သားတွေလည်းပဲကန့်ကွက်နေတယ်ကျွန်တော်တို့ကိုယ်တိုင်ကလည်းအဲ့လိုဒီအာနာရှင်တွေပြောအာနာရှင်တွေပြောဆိုတာကျွန်တော်တို့ကတော့ဒီအလိုအကျွန်တော်အဲ့လိုအနာကျင်စမိလေးကိုတိုက်လာတာနိကိုလစ်ပြောပါပြီ။ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ကအဲ့ဒီကိစ္စတော့အပြည့်ပြည့်မရှိဘူး။အနာသိင်းနဲ့ကောင်းစီတွေကကျွန်တော်တို့ကသူတို့အုပ်ချုပ်ရေးကျောင်းနယ်မြေထဲမှာလာမစားဘူးဆိုတော့ရှင်းရှင်းလင်းလင်းတန်ခွက်တာဖြစ်တယ်။ဒါကနံပါတ်1ဖြစ်ပါ။
KNU တပ်မဟာနဲ့တပ်မဟာငါတပ်မဟာ၆မှာရှိတဲ့ခရိုင်တွေရဲ့ထုတ်ပြန်ချက်တွေထဲမှာမြန်မာစစ်တပ်ကအာဏာသိမ်းပြီးနောက်ဆက်တွဲအနေနဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုပြည်ထောင်စုအဆင့်တိုင်းနယ်ပြည်နယ်အဆင့်မြို့နယ်အဆင့်နဲ့စီမံအုပ်ချုပ်ရေးကောင်စီတွေကိုအုပ်ချုပ်ရေးပုံစံချမှတ်ပြီးအာဏာလူယူမှုအပေါ်လုံးဝလက်ခံခြင်းမရှိဘဲ ကိုခိုင်နေမြေဒေသအတွင်းချမှတ်လာမယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့အုပ်ချုပ်ရေးပုံစံရန်ရာတွေကိုကန့်ကွက်သွားမယ်လို့ဖော်ပြထားပါတယ်။ကေအန်ယူတပ်မဟာအသီးသီးမှရှိတဲ့ခိုင်တွေရဲ့ထုတ်ပြန်ချက်တွေကတော့ကရင်မျိုးသားအစည်းအရုံးကေအန်ယူဘဟုရဲ့သဘောထားရည်တည်ချက်အပေါ်အခြေခံတယ်လို့ကေအန်ယူဒူပလာယာခိုင်အတွင်မှုကဆိုပါတယ်။ဒါဘဟုကတော့ဒါဘယ်လိုပြောမလဲဆိုတော့သူကခြုံင
ตัวนี้ก็ได้อันนี้ทําอยู่เลยแยกออกตาบ่เนาะชื่อตาบ่เนาะไอ้แต่ขาจ่อตรุกาเจนเราก็มาคุมดีเจตีดาดาตีดาอาชีพนี้เนี่ยคือบ่ฮู้ว่าต้องได้ต้องแจ้งอยู่แลโหเป็ดชื่อชื่อเด้เนาะนอกตีดาเนี่ยอาชีพอะพอมามุดีพี่รอต้องแจ้งไหนบาเด้ตัวนั้นอาชีพอะไรเนี่ยไอ้บ่มาเจนเราดูตัวแจ้งอยู่ขึ้นไปเด้ จ้าเดี๋ยวพี่เราสืบเลือดก็จะพิวคอมดี้CRPHก็ทำมาแล้วไม่เอาช่วยสีมันวิกูเลยเกณฑ์อยู่ใครในนิริมาและคำมั่งเขาไปนักกู้ชิดาเรก็ตุเลเอาช่วยสเนตได้สีมันสังเวชตัวเมลุสุจ้าไปเลยจ้าไปแม้เกณฑ์อยู่เอาช่วยเนี่ยเนี่ยเป็นบ้าเดต้าเรมาจ้ากาลาเอาช่วยเอเป็นCRPHก็แล้วอยู่เนี่ยพี่ตู้เอาช่วยสีเซนวิกูอาไปเท่ากันเจ้าเนี่ย ลูกอัตเตอร์เอาช่วยสัญญาสีมันเวเนมีลงช่วยสัญญาเกษตรเนี่ยเป็นยังไงจะมาอีสัญญาสาเรื่องสามุลงานเวกูลูกอัตเตอร์ลูกอัตเตอร์ไหนโซไว้วงกุญยิปันปูปีตัวมาพิจิตรลูกเปล่าไปเกณฑ์ยุ่ยขยันด้วยเอาช่วยกากวยเนี่ยจะยาอุบลสมุยเนื้อกุญชิตาเรกอดูเลเอาช่วยสเนตได้สีมันสังเวชตัวมาพิบีฟรีพอซีโบเอเชกันอุบลติดจะยาปอบเอาลายที่จูบันตัวเมลูเกณฑ์ยุ่ยขยันติดกับสุจ้าไปเช่น สิ่งโอ้จิ๋วอาเป็นเนี่ยมีบาปดูบ้างส่วนแล้วฉันมีจ้าภาษาเช่นนอกจากดีลูกใช่ไหมสามยอดจิ๋วจ้าพ่อตายด้วยที่เดบสิ่งโอ้ยังน่าขวัญผิวบ้างเช่น